ဲ့အရာကိုကျွန်တော်ရင်းဖြည့်ရှင်းမှာပေါ့နော်အခုကျွန်တော်ဆက်ဖြည့်ခဲ့ရသည်ကျွန်တော်ဦးကျွန်တော်ရုံးဆုံးကျွန်တော်ပြဿနာဖြစ်ခဲ့ကျွန်တော်အကုန်ဟိပေါ့နော်ဖုန်းဆက်ပြီးတော့မီးတီးခဲ့တယ်မီးတီးကိုညှိနှိုင်းခဲ့တယ်ပေါ့ညှိနှိုင်းခဲ့လို့အဆင်မပြေတော့ကျွန်တော်ဦးတို့လိုက်လွှင့်ပြီးတော့ဖြည့်ရခြင်းဖြစ်တယ်ရုံးဆုံးပေါ့နော်သူတို့ပြောခဲ့တာကဒီ player kit တဲ့ player kit အဖိုကလာဗီဒီယိုနဲ့ net ကနေဆက်တက်နေထားခြင်းမရှိတော့ပါရှင်အဲ့ဒါတခုကိုကျွန်တော်လက်ခံပါတယ်ကျွန်တော်ဒီဘယ်အသင်းမှာပဲရှိရှိကျွန်တော်ဒီပြောင်းလဲပြီးရောက်ရဆိုတော့ကျွန်တော်အသိမှာဘယ်တော့မှမရှိပါအသိမှာဘယ်တော့မှမရှိပါဆိုပါစေအသေးပဲကကျွန်တော်အိမ်ကိုကျွန်တော်ပြောင်းခြင်းနဲ့ကျွန်တော်အိမ်မှာကျွန်တော်အေးစင်းနှားခြင်းနဲ့ကျွန်တော်အိမ်မှာနေရတော့ကျွန်တော်တဘောကြတယ်ကမ္ဘာနေတာကမ္ဘာနေတာအပူပင်များတယ်ကျွန်တော်တက်အဲ့လိုမျိုးပေါ့နော်စိတ်မပျော်ရွှင်ရအောင်ပေါ့အဲ့လိုဖြစ်တဲ့တကြောင်ကျွန်တော်ဒီပြောင်းလဲပြီးပြီဗျာခင်ဗျာအိမ်မှာမင်းပြောင်းနေမှာမဟုတ်တယ်မလားကျွန်တော်ပြောခြင်းနဲ့တကအဲ့တော့သူ့အပြေ organization နဲ့ပတ်သက်ရဲ့သူဘာလဲလောက်ခဲ့ရဆိုတော့သူအကောင်းဆုံးဖြစ်မှာပါတဲ့အကောင်းဆုံးသူကိုယ်တိုင်အသိဆုံးဖြစ်မှာပါဆိုတော့ကျွန်တော်ကပေါ့နော်အဲ့ချိန်မှာကျွန်တော်စဉ်းစားနေတာကျွန်တော်ငါဘာတွေလုပ်ခဲ့ရလဲပေါ့ကိုယ့်အကူတော်ပြန်ပြီးရောပေါ့နော်စဉ်းစားကြည့်သေးတယ်ဒါပေမဲ့အဲ့ဒါကိုကျွန်တော်ကြာမသိဘူးအကဲ AI ဘက်ကထုတ်ပြန်ခဲ့သည်ရှိတော့ AI ဟိုကျွန်တော်ပြည့်စည်ကြတာပေါ့အချိန်တိုင်းလဲဟုတ်လားမဟုတ်လားကျွန်တော်ကြည့်ရတာပေါ့နော်အဲ့လိုမျိုးနဲ့အရင်ဆုံးပေါ့နော်ကျွန်တော်တို့ကနေပြီးတော့ကဲဟိုးရှိရတော့ကနေပြန်ဆရတော့မယ်ငါလည်းပုံမြင်ကြီးပဲပြောနေရတာပြင်းလာပြီကွာนี่กูรู้ป่ะไอ้หนูล้วนน่ะบ่เลยเอ้อหล่อบ่ป่าวเจ้าไอ้มาเว้ยนี่ตาบ่ตบจักหรอวะแกโหชื่อเย็นตรงอ่ะผิดเลยซุล่ะเจ้าเราอ่ะยงซงผิดเลยอะทินผิดเลยอะทินผิดพี่แล้วเจ้าเราริบ่ผิดเลยซะแล้วเจ้า AI ซะไปลงจักมั้ยซะเจ้าเราริต่ายมั้ยนะ6รอบเจ้าเราบามั้ยเดี๋ยวฟอร์มอะทินซ่าริบ่เนาะนามแรกแท้ผมบอกတော့บ่พี่แล้วโค้ชบามั้ยเจ้าเราริအရင်လုပ်မယ်ပေါ့နော်ငါနာမည်ပဲစဉ်းစားလိုက်သေးတယ်နာမည်ပဲစဉ်းစားပြီးတော့တို့လုပ်မယ်တို့လုပ်မယ်ပြီးတော့တို့ဘယ်လိုပုံစံမျိုးလဲကျွန်တော်တို့စခဲ့လဲဆိုတော့ငါတို့ပြောနော်ငါတို့အော်ငါတို့အကုန်လုံးဖောင်တာနေနဲ့ငါတို့စမယ်ငါတို့အကုန်လုံးဖောင်တာနေနဲ့စမယ်ဖြစ်တဲ့အတွက်ကြောင့်မလို့ငါတို့ဂျာစီရရမယ်ပတ်စံလို့လည်းအညီမြခွဲယူမယ်ငါတို့ကျန်တဲ့အရာကိုလည်းငါတို့အညီမြခွဲယူကြမယ်အဲ့လိုမျိုးအညီမြခွဲယူပြီးငါတို့အကုန်လုံးအော်အနေနဲ့ငါတို့စကြမယ်ဆိုပြီးတော့ကျွန်တော်တို့ပေါ့နော်ဆက်ခဲ့တယ်ပေါ့ဆက်ခဲ့ပြီးတော့ကဲကျွန်တော်ခံရတယ်ပဲကျွန်တော်ပြောမှာဆိုတော့เนาะအဲနောက်တစ်ခုကကျတော့ကျွန်တော်ဒီကြားထဲမှာကျွန်တော်တို့ YA LOD Champion ဖြစ်သွားတယ် LOD Champion ဖြစ်မှညမှာလဲအမှန်တကယ်ပြည်သနာတော်တော်ရှုံနေတော့ဒီမျိုးပေါ့เนาะဘာညာလေးရှိရပေါ့အဲ့လိုလဲကျွန်တော် LOD Champion ဖြစ်သွားပြီ LOD LOD ကျွန်တော်မဆော့ခင်နေတာကျွန်တော်ပြောပါเนาะငါပေါ့เนาะမိတ်ဆော့ရတာငါတော်တော်ပြင်းနေပြီငါတော့အမှန်တမ်းပြောရင် Hyper ကိုပြဆော့ခြင်းတယ်အဲ့တော့မင်းတို့ဘယ်လိုသဘောရလဲအဲ့တော့ねကျွန်တော် Hyper Software ဆိုပြီးတော့ပုံစံဖြစ်လာတယ်အလိုဒီ Champion ရတယ်အလိုဒီ Champion ရတဲ့အချိန်မှာကျွန်တော်ဘောတော့ထိုင်းအောင်သွားတယ်ပေါ့လားထိုင်းအောင်သွားပြီးတော့ကျွန်တော်အဲ့ဒီဂျာမန်မှာအဲ့နေရဲ့ကိစ္စလေးနဲ့ကျွန်တော်ကန့်ဝင်ဖို့နင်းငယ်တော့ကြောက်သွားအနောက်ကြောက်သွားတော့ကျွန်တော်အကုန်လုံးကျွန်တော်အထူးညှင်းတော့မယ်ねအဲ့ကျွန်တော်ကန့်အလူရေပေါ့နော်ငါပေါ့နော်ဒီလိုမျိုး rule change ဆော့မှာဖြစ်တဲ့ပြင်ငါဟိုဘာဖြစ်တဲ့တော့ငါမင်းတို့အားလုံးတောင်းမဲ့ပိုင်ငါနင်းတော့ရက်တဲ့နဲ့လောက်ကြောက်သွားတယ်ပေါ့အမှန်တကယ်အဲ့ပြန်ပွဲရေလုံးဝမရှိပါဘူးတော်တော်ဝေးပါတယ်အဲ့လိုမျိုးနဲ့ကျွန်တော်ကနေပြီး Hyper ကိုကျွန်တော်ဆော့တယ်ကျွန်တော် train နေကျွန်တော်လည်းအချိုင်း train ခဲ့တယ်ပေါ့နော်ကျွန်တော်လည်း train နေ train နေအချိန်မှာဂျားထဲမှာဘာပြဿနာဖြစ်လဲဆိုတော့ကကျွန်တော်တို့ဒီကျွန်တော်တို့ဂိမ်းဆော့နေရင်ဂိမ်းဆော့ပြီးတော့ပြဿနာတစ်ခုထားဖြစ်တယ်ပြဿနာတစ်ခုထားဖြစ်တဲ့အရာဘာလဲဆိုတော့ကအဲဒီပေါ့နော်ဒီတရှိတရားပေါ့ဗျာအဲ့တော့ကျွန်တော်တို့ဒီ founder မဟုတ်ဘူးနော်အကုန်လုံးကျွန်တော်တို့ဒီဟိုဟာဇာတိရတဲ့ဟိုလည်းမရဘူးအဲ့မှာကျွန်တော်တို့ AI player တယောက်ကပါ organizer ဖြစ်နေအောင်ကျွန်တော်တို့သိရှိရတယ် organizer ဖြစ်ပြီးတော့အဲ့အကြောင်းအရာတွေကဘယ်လိုလုပ်ပြီးတော့ကျွန်တော်တို့ရှိကိုကြားရောက်လာလဲဆိုတော့ကျွန်တော်တို့ကြားတဲ့သတင်းအရာအရင်းကြားတဲ့သတင်းအရာတော့သူတို့ရဲ့အချင်းချင်းအဝေးအခွဲမတည့်ဘူးမတည့်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ player တွေပါထုတ်ပြန်လာတယ်ထုတ်ပြန်ပြီးတော့ငါတို့အတင်းပါလုပ်မှညာလုပ်မှဖြစ်လာတယ်သူတို့အချင်းချင်းဂျာစီရောင်းရတဲ့ငွေတွေသူတို့ရေပေါ့နော်ခွဲတာခွဲတဲ့မမျှတော့ဘူးဗျာမမျှတော့တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ player တွေပေါ်ရောက်လာတယ်ကျွန်တော် player ပေါ်ရောက်လာတဲ့အချိန်မှာကျွန်တော်တို့ဘာတွေဆက်ဖြစ်ကြလဲဆိုတော့ကျွန်တော်တို့ရာယူတာပေါ့ဗျာကျွန်တော်တို့ဒီ game ဆက်သွားအောင်မလားဘယ်လိုဖြစ်နေရလဲ founder ကအမှန်တမ်းပြောရင်တခြားလူတွေပဲမဟုတ်ဘူးလားငါတို့ player တွေကလည်းပါနေရလားပေါ့နော်အဲ့လိုမျိုးနဲ့ငါတို့ရေအဲ့လိုမျိုးရှုပ်ကုန်ကြရပေါ့ကွာတက်တာရေနည်းရှုပ်ကုန်ကြရင်ဂျာထဲမှာကျွန်တော်တို့နည်းနည်းပူဆေးတော့ကရောက်ပြီးတော့နည်းနည်းရှောင်သွားကြရပေါ့ကွာအဲ့လိုမျိုးဖြစ်ပြီးတော့အဲ့လိုမျိုးနဲ့ကျွန်တော်အဲ့ဒါ hyper ဆောက်တဲ့အချိန်အဲ့လိုမျိုးနဲ့အဲ့ကိစ္စကြီးပြီးသွားတယ်ဗျာဘာလို့ညာလုံးလက်ပြီးသွားတယ်ပြီးသွားရဲဆိုတာလေကျွန်တော်ကနားလေပြီအကုန်လုံးတယောက်အကုန်လုံး player အကုန်လုံးကျွန်တော်တို့နားလေတယောက်တယောက်လို့ငါတို့ထားလိုက်ပါငါတို့ဆော့မယ်ဆော့မယ်ဆိုပြီးတော့ကျွန်တော်တို့ unfold qualifier မတိုင်ခင်မှာပြောင်းပွဲတစ်ခုရှိမှတင်တယ်ဗျအ
အဲ့ F4 qualifier မတိုင်ခင်မှာပြန်ပွဲတစ်ခုရှိရဲအဲ့ပြန်ပွဲတစ်ခုကျွန်တော်ဝင်ဆော့ကျင်တယ်ကျွန်တော်ကဘာဖြစ်လို့အဲ့ပြန်ပွဲကိုကျွန်တော်ဝင်ဆော့ကျင်လဲဆိုတော့ကကျွန်တော်ကအခု hyper shot နေလို့အဲ့အဲ့ချိန်မှာကျွန်တော် hyper shot နေပါတော့ hyper shot နေတဲ့ player တယောက်ဖြစ်တယ်ကျွန်တော်ဒီ F4 qualifier မှာကျွန်တော်တန်းပြီး hyper shot ခဲ့မယ်ဆိုရင်ကျွန်တော်ကဒီကြားမှာ mage အနေနဲ့ပဲပွဲရဇလိုက်ထွက်လာတယ်ထွက်လာတဲ့အချိန်မှာကျွန်တော် hyper အဲ့လိုရုပ်တည့်ကျွန်တော်ဆော့မယ်ဆိုတော့ကျွန်တော်အနေနဲ့ဘာလို့လိုဝက်ချက်တွေနဲ့ကျွန်တော်များနေမှာကျွန်တော်ထင်ခဲ့တယ်ထင်ခဲ့တဲ့အတွက်ကြောင့်ကျွန်တော်ပေါ့နော်ဒီပြန်ဝဲကိုတားပြီးလို့ငါတို့ဆော့ကျင်တယ်အဓိကကျွန်တော်ဆော့ကျင်တာဒီပြန်ဝဲကိုငါဆော့ကျင်တယ်ဆော့ကျင်တယ်ဘာလို့လဲဆိုတော့ငါပေါ့နော် hyper ကိုဆော့တဲ့အချိန်မှာငါပြန်ဝဲကိုငါဆော့ရတဲ့ experiment ကမရသေးဘူးအခု meta တွေအရင် meta နဲ့လည်းမတူဘူးအဲ့တော့